မင်္ဂလာပါရှင်ဒါလေးက HKK ရဲ့ Robot 65W ဂန်းချာချာလေးဖြစ်ပါတယ်ရှင်ချစ်စရာဒီဇိုင်းလေးဖြစ်ပါတယ်ထူးခြားချက်လေးကတော့တိုက်စီအသွင်ကြိုးလေးတစ်ခါတည်းပါပြီးတော့သူကပေကြိုးတွေလိုမျိုးအထုပ်အသွင်းလုပ်လို့ရမှာပဲဖြစ်ပါတယ်ကြိုးရှည်ကတော့2ပေရှိပါတယ်ရှင်ကြိုးရှည်ကိုလည်းကိုလိုအပ်တဲ့လောက်ပဲထုတ်သွင်းလုပ်ပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်ရှင်ရေရှည်အသုံးပြုလို့ရအောင်လို့ကြိုးကွက်လက်တီလေးရောအထုပ်သွင်းလုပ်လို့ရတဲ့နေရာလေးကိုရောတေချာလုပ်ပေးထားပါတယ်ရှင် AC ပလက်လေးကလည်းသူကခောက်သိမ်းလို့ရတဲ့ဒီဇိုင်းလေးဖြစ်ပါတယ်ရှင် device နှစ်ခုကိုတပြိုင်နက်တည်းအသွင်းလို့ရမှာဖြစ်ပါတယ်သူမှာတိုက်စီပေါက်လေးရောပါပါတယ်ရှင် C2C ကြိုးနဲ့ပြန်ချိုင်းပြီးတော့လည်းသုံးလို့ရမှာဖြစ်ပါတယ်ရှင်တကယ်လို့ device နှစ်ခုခွဲပြီးတော့အသုံးပြုမယ်ဆိုလို့ရှိရင်တော့သူက 45W နဲ့ 20W ဆိုပြီးတော့ခွဲထွက်ပေးမှာပဲဖြစ်ပါတယ်ရှင်ဂန်းချာချာဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန်ထက်အပူဒဏ်ကိုခံနိုင်ပြီးတော့အသုံးပြုတဲ့ device များကိုလည်းအန္တရာယ်ကင်းစေမှာပဲဖြစ်ပါတယ်ရှင်ဈေးနှုန်းလေးကတော့3,19500ကျပ်ဖြစ်ပါတယ်ရှင်ဟဲ့ရဲ့တစ်နှစ်ခွဲ runny လဲပါပါတယ်မှာယူခြင်းနဲ့ဆိုရင်တော့မိတ်ဆွေရဲ့ Sweet Connect Facebook ချက်ပေါက်မှာတစ်စင်း TikTok ချက်ပေါက်မှာတစ်စင်းမှာယူနိုင်မှာပဲဖြစ်ပါတယ်ရှင်မိတ်ဆွေရဲ့ Sweet Connect က WePost Delivery နင်ဂျာဘန် Delivery နဲ့ရောက်တဲ့မျိုးကြီးများအားလုံးကိုအိမ်ရောက်ငွေချေနဲ့ပစ္စည်းပို့ပေးပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်